ပထမ်းအကြောင်းဒီကောင်းဇာလေးတွေဦးဇင်းတို့ပြောလာခဲ့တာဒီနေ့ကာမပစ္စည်းရောက်ပြီပေါ့ကာမပစ္စည်းမတော့ခင်ပထမ်းပစ္စည်းရုပ်ဒေတာပစ္စည်းအုတ်ဒေတာပစ္စည်းပစ္စည်းအုတ်ဒေတာအကျင်းဟုတ်လားပထမ်းပစ္စည်းအကျင်း20လေးပစ္စည်းဟုတ်လားအနက်ကလေးတွေကိုဦးဇင်းတို့တွေအဲပူဇော်ရမယ်ပေါ့ဒီကတဲ့ဘက်ကတော့ဦးဇင်း ဦးဇင်းဆိုတယ်ဒီနေ့တနင်္လာနေ့တကောင်မိုက်တို့အစားဆိုရင်ကောင်းတာပေါ့ဟုတ်လားအဲကဲဓမ္မိုက်တော်ကြီးအတွင်းဟေတုပစ္စယောဟေတုပစ္စယောအေချောပါတိရေပစ္စုပန်တရားတို့အားအမြင့်တပွဲကျေးဇူးပြုသောတရားလကောင်းအဲဟုတ်ပါတယ်ဓမ္မိုက်ဒီဘက်ကမိုက်တော်စောမရှိသေးဘူး ကရမိုက်တော့ជីជីလိုင်းအာရမဏပစ္စယောအာရမဏပစ္စယောဟိုက်6ပါးဖြစ်၍ပစ္စယုပန်တရားတို့အားစတောင်းမွေးကြိုးရန်တပွဲကျေးဇူးပြုသောတရားလကောင်းအဲဟုတ်ပြီဓမ္မကြီးအယုံ6ပါးဖြစ်၍ဓမ္မကြီးတော့ဟမ်ကြားလားတပည့်တော်ကြားလားဖျက်အဲကြားတယ် ကရမိုက်တော်ခေဝင်အဓိပတိပစ္စယောအဓိပတိပစ္စယောအဓိမုခိရေယေဇူးကတော်တရားလကောင်းအဲဟုတ်တယ်အမေဒေါတန်တန်အနန္တရာပစ္စယောမိုက်ဖွင့် ไม่พ้นแล้วไม่เปลี่ยนไปตัวต่อชื่อเลยพี่อ่ะเออๆสอตะกมัยซอยซอชื่อเออๆโหลเช่นเดียวขณะนี้โหเสียรอตะบ้าโควิดขึ้นนี่โหลอันนี้โหคุณีนี่ลูกบาพี่อ่ะอ๋อพี่อ่ะเลยเป้เสียรอบาเลยเสียรอโหเสียรออู้อู้กันตาบาพี่อ๋อพี่อ่ะเลย အဲမထန်အကူရစီသူဆရာဝန်နဲ့ခေါ်ပြီးတော့ဟိုအပုပ်ပေါ့ဒီအမ်ဘူလန့်ဆေးပါလေပို့ဖို့အဲစီစဉ်နေလို့ဒီဝင်လိုက်ထွက်လိုက်ဖြစ်နေတယ်ခွင့်လွတ်ပါဗျာအင်းပါကဲမေတ္တန်တန်အနန္တရာပစ္စယောမန္တရာပစ္စယောရှားမဲ့ပထက်ဖြစ်၍ဒီစုတတ်တော်တရားလကောအဲဟုတ်တယ်ဓမ္မတော်ကြီးအတွင်းတမန္တန္တရာပစ္စယော အဲဟုတ်ပြီတော့မိုက်ကဲမိုက်တော့စောစူမလားသာသာပစ္စယောအတူတကွာဖြစ်၍သဟာသာတာပစ္စယောအတူတကွာဖြစ်၍တစ္ဆတ်ထဲအကြမရှိဂျေဇုကုတ္တတော်တရားလကောင်းအဲတော့တစ္ဆတ်ထဲအကြမရှိမှာပါပါဘူးရတယ် အဲဒုရကွာဖြစ်၍ဂျေဇုပြုတတ်သောတရားလကောင်းအဲမိုက်တော့ကြည်ကြည်လိုင်းအညာမညာအညာမညာပစ္စယောအချင်းချင်းအပြန်အလှန်ဂျေဇုပြုတတ်သောတရားလကောင်းအဲဟုတ်ပြီအချင်းချင်းအပြန်အလှန်ဖြစ်၍ဟုတ်ဘူးလားအဲဖြစ်၍ပါလေရပါတယ်မပါလေရပါအချင်းချင်းအပြန်အလှန်ဂျေဇုပြုတတ်သောတရားလကောင်းအမိ တော့ခေဝင်နေတရာပစ္စယောနေတရာပစ္စယောမိယာပြည့်၍ယေရှုခရစ်တော်တရားလကောင်းအဲဟုတ်တယ်မေတ္တန်တန်ဥပနေတရာဥပနေတရာပစ္စယောဥပနေတရာပစ္စယောဒီမှာတော့အကြောင်းဖြစ်၍ယေရှုခရစ်တော်တရားလကောင်းအမှန်ကြီးမာသောအကြောင်းဒါလည်းရတာပဲဒါမှမဟုတ်လေ အာကြည့်တော့ဟုတ်တယ်အာကြည့်တော့အကြောင်းဖြစ်၍ဂျေဇုပြုတတ်သောတရားလကောင်းအဟံကောင်းလိုက်တာတရားလကောင်းအဟံဟုတ်ပြီဓမ္မတော်ကြီးအတွင်းဥရိဇာတာပစ္စယောရှေး၌ဖြစ်
เออหุเตตมัยนะไมตอซอปิสสาสาตะปิสสยอนอกมาผิดล้วยเอมะยะออนผิวแล้วญาณนี่แหละตมัยตอจิจิไลปิสสาสาตะปิสสยอนอกมาผิดล้วยเจซุปุตตะตอเตยาละกาเออหุเตตมัยนะไมตอเขวน เออโหดทีนี้เราอุสนว่าบ่าเนาะกัมมะปิสสยอฮู้ล่ะกัมมะปิสสยอฮล่ะปิゅเปลี่ยนจองผิดล้วยเจซุปุตตะตอเตียละกองปิゅเปลี่ยนจองผิดล้วยเจซุปุตตะตอเตียละกองกัมมังกรอติ อภิเถนคารอติติกัมมังกรอติอภิเถนคารอติมิมิจองผิดแต่ยุคนันเตียรุโกปิゅเปลี่ยนสิญญ์ตัดอิอิติตัตตมาทั่วจองกัมมังกัมมิอิดียุคเตียนันเตียรุผิดปอลออปิゅสิญญ์เปดัตเตตะบอโกกั้นลุขอบาระแต่จองมะลุกัมมะปิสสยอปิゅเปลี่ยนจองผิด เจซูปุตตะตอเตียละกอไม่ตอตันนันยะบีล่ะกัมมะปิสสยอปิゅเปลี่ยนจองผิดล้วยเจซูปุตตะตอเตียละกอเอาใหม่ต่อละจีล่ะดอมยะจีตะมีล่ะหอล่ะเอกัมมะปิสสยอดิยุคเตียนันเตียรี่ผิดปอละอองปิゅสิญญ์เปดัตตะตะโบกั้นบ่หอล่ะ เอริกันอุสนุตรีหน่ะမျိုးဟုတ်လားဒီပဋ္ဌံပစ္စယပစ္စယုတ်ဒေတာပစ္စည်းအကျင်ပစ္စယနေဒေတာပစ္စည်းမကျင်းမကျဲဥစနုတွေပါတော့အများအားလို့လို့ညနေ9နာရီဆိုရင်ရွတ်ကြတယ်ပဋ္ဌံပစ္စယပစ္စည်းအနေဒေတာမှာဘယ်လိုများမှာလဲပါဠိမှာနှစ်ကြောင်းနေရဟုတ်လားအဲမကြည့်ဘဲနဲ့တောင်ရ ธรรมัยบ่าတော့ดอยีตวินอ่ะဟုတ်လားဘာတော့ကာမပစ္စယောတိဘာဖြစ်တော့တို့မကြီးကုသလကုသလံကာမအဝိပါကနံခန္ဓာနံကတ္တသာရူပနံအကာမပစ္စေနာပစ္စယောနောက်တစ်ကြောင်းဟုတ်တယ်စေရနာတံမြုဒ္ဒကနံဓမ္မနံ တံသမုဋ္ဌာနာနေဇာရူပနာကာမပစ္စေနာပစ္စယောဟောနှစ်ကြောင်းဆိုတော့နှစ်မျိုးပေါ့ဒါကိုဗာပြောတော့တာဟဇာတကမ္မနေနာနေခဏိကကမ္မတာဟဇာတကမ္မနေနာနေခဏိကကမ္မတပိုက်တော့ကြည်ကြည်လိုက်ကာမပစ္စည်းနှစ်မျိုးပြောပါဦး เออဟုတ်တယ်ဒီကမှာဤတာဇာတကမ္မနဲ့နာနဲ့ခဏိကကမ္မတာဟဇာတဟလာဟောတဟဟလာအတူတကွာဇာတဖြစ်ပြီးတော့ကမ္မဟောပြုပြင်ကြောင်းဆိုတော့ယခုပြုလုပ်စေခဏမှာပဲမိမိရဲ့ယုံနံတရားတွေကိုအတူတကွာဖြစ်ပြီးတော့ကျေစုပြုတာ ဒါကိုတာဟဇာတကမ္မလို့ခေါ်တယ်ပေါ့ဟုတ်လားယခုပြုလုပ်စေခဏမှာပဲမိမိဤယုံနံတရားတွေကိုအတူတကွာဖြစ်၍ကျေစုပြုတာဒါကိုတာဟဇာတကမ္မပေါ့နာနခဏိကကမ္မကတော့ဒီမိမိဖြစ်စေကာလ၌အကျိုးမပေးသေးဘူးချုပ်ပြီးတဲ့နောက်မှသာလင်အကျိုးပေးတာနာနခဏိကကမ္မကတော့ มิมิဖြစ်စေကာလမှာအကျိုးပါတော့မပေးရဘူးချုပ်ပြီးတဲ့နောက်မှာအကျိုးပေးတာဒါကိုပါတော့အဲနာနခဏိကကမ္မပေါ့
Kajang, you could be low, sir. Kanama, where Mimi a bishop and Peter Damio diari. Hola, Tanan diari. Citizayo de Britannica Mazayo de. A do the guap chipido, Jesu Bura, Gojero, the Hazada Gamma. Hola, eh, goodala, goodalan Gamma, Wibagana, Kandana, Gadadaza, Rubana, Takama, Bizina, Bizio, Hola. Ho nana kritika gamma jaro baro ho kan pyu de a chain ga de cha ala a chang de ya a chain kala ga da ba a chu de ya a chain kala ga a kha da ba phit pi lo jesu pyu da bo da chang di gamma pisi ma u sano kuna pyo de lo hala yo yo le u sano de pyo ja me so lo shin no da hala gamma kan so da a lou be bo bya hou la bya da go be u sano dwe ba do kaya kan wesi kan mano kan hou la da kamai do di a lou ha le kaya kan so da dai me ko ne pyu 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 pi do lou de a lou wesi kan nou phyen pyo jin a lou Hobla de Gamaye. Now Mano can say pien, Jan Jan alo, so be do. A low up pien don't low bo, Kaya can, Waziga, Mano can. Hobla. Yako like there, Kajara Uzno de Baro. Sidenaha Pigwe Gamma Warami. Sidenago Balo Coron, Gamaido. Can look horribly, Hobla. Tajang Sirena Gong Yen Gang Gong Ne Sirena Su Yen Gang Su De Lu Udon Myanmar Ga Ma Li Lu Pyo Ja Da Po Ho Bula Da Buddha Bada Wen Ni Ye Le Do Pyo Pyo Ni De Saka Gang Gang Ye A Ju Yong Ji De Ho Bula Da Ka Mai Du Ye Da Kamma Ta Ka Ta Dhamma Ditthi A Yin Khan Pi Do Ko Gandiane Badaluaro, Uzono Boda Badam, Malumuri, a Bazapiama, Yvansare, Dien de Nipibare, Hobula, Da Gane Badalu. Guna, hola, di Nanakinica Gamma, da Zada Gamma, Gandia, Ju Bibo. Gale Uzunodri, hola, di Adiwana Maruale Uzunodri, Zori, Ubiogadeli, hola, Patemezo. Dudiyazo, Dadiyazo, Sodazo, Pinsamezo, Satazo, Tadamezo, Zoa Penezo, she down on my door. Zo Conejin Sores obidoli. Edima Patemezo ha baro. A data dama with an ear gun. Apien. You could no more boama, Jubires, orally. Hola. Patemezo, Sirenali, a tetan lighta. Hola. Oh, do yashi de bisi witu a let damiga la da, so that I lomada u singera. Now paya Yahandari nagambuguri. Polulai de. Ti paya yana nagan yana nagambuguri a la plata ma bama tagaza. Tazon ega mocha deda dama with niagaha jubibi. Go maha do do. Hobula ga mai lu ye myat saw phaya ko lu lai da le sirena that dan da da pisoban bwa ma bae ba do myam maw bwa ma bae chu pe da hola shin paw na ro lin me ya ro hobula da daita dharma wadaniya kan a chu pe kala le da patthama zo sirena le a chu pe lai da bo hobula da jam lo patthama zo sirena khu pho wa Manswa a jubi di lu, tilly matapo. Patamezo sirena kubowa. Manswa a jubi di. I do eat the insula bowl. And hold it, my dago data dama with the near gun look horrible.
ကံအနေနဲ့ကြတော့ဘာတယ်လို့ကမာကြီးအဲဒိဋ္ဌဓမ္မဝေဒနိယကံယခုမြတ်မောဘဝမှာပဲအကျိုးပေးတာပေါ့ဟုတ်လားအဲယခုဘဝမှာအကျိုးမပေးဘူးအကြောင်းမညင်ညွတ်ဘူးဆိုလို့ရှိရင်ဒါတွေကအဟောတိကံဖြစ်သွားရောဘာဖြစ်သွားတော့မိုက်တော့အဟောတိကံအကျိုးမပေးတဲ့ကံကိုကျတော့ဘယ်လိုခေါ်တော့အဟောတိကံအကျိုးမပေးတဲ့ကံကိုအဟောတိကံဖြစ်သွားတယ်ပေါ့နောက်ဒိဋ္ဌဓမ္မဝေဒနိယကံဥပပိစ္ဆဝေဒနိယကံဥပပိစ္ဆဝေဒနိယကံဒါကြောင့်ဒုတိယဘဝမှာအကျိုးပေးတဲ့ကံဥပပိစ္ဆဝေဒနိယကံဒုတိယဘဝမှာအကျိုးပေးတဲ့ကံဒါကြတော့ဥဇနောဒုတိယဘဝမှာကြိုးပေးတာဟာဟောပထမဇောစေရနာတဲ့ဒုတိယဇောစေရနာကဘိုးထက်တန်းနဲ့ဒုတိယဇောတဲ့တတိယဇောနောက်ဆုံးပိတ်ကမိုင်းတို့တတမဇောကဒုတိယဘဝမှာကြိုးပေးတာပေါ့ဟုတ်ဘူးလားတတမဇောစေရနာဟာဘာတော့ဒုတိယဘဝမှာကြိုးပေးတယ်ဒါကြောင့်တတမဇောကံဟာဒုဘဝမန်စွာကြိုးပေးသည်တတမဇောကံဟာဒုဘဝအတူကောက်ပဲပြောလိုက်တာပေါ့သူကဘာတော့အစာလေးလုံးအလဲသုံးဆိုတော့ဒုဘဝဒုဆိုတာဒုတိယဘဝပြောလိုက်တာပေါ့ဟုတ်ဘူးလားဒုဘဝဆိုတာသုံးလုံးပဲပြောရတဲ့အတွက်ဒုဘဝမန်စွာကြိုးပေးသည်ဟဲ့တော့ဆိုရလားတတမဇောစေရနာရဲ့အကျိုးပေးပုံလေတတမဇောကံဟာဒုဘဝမန်စွာကြိုးပေးသည်အဲတတမဇောဆိုတာလေးကိုပေါင်းပြပေးပါဗျာအာတတမဇောဆိုတာတတမခုနှစ်ပေါ့ခုနှစ်လေဒီကမကြီးဥဒ္ဒဇောခုနှစ်ကြိမ်ရှိတယ်လေအဲပထမဇောဒုတိယဇောတတိယဇောစတုတ္ထဇောပဉ္စမဇောစတ္ထမဇောတတမဇောဟောပထမဇောကကြတော့ဟုတ်တယ်ခုနှစ်ကိုပြောတာအာကုဘဝမှာကြိုးပေးတယ်เจ้าไม่ญญุพูกูบัวมาโจไม่เปวูဆိုရင်อหอติกันဖြစ်သွားပြီဟုတ်ဘူးလားအဲဒါဟုတ်ဟောလာဒီတတမဇောကိုပဲဥပပစ္စဝေဒနိယကံလို့ခေါ်ပါတယ်မိုက်တော်ဇောဘာကံလို့ခေါ်တယ်တော့ဥပဥပပိစ္ဆဝေဒနိယကံဥရဲ့ပါဇောက်ရဲ့နောက်ပါဇောက်ဇာကွဲနှလုံးစဉ်ဝေဒနိယကံတပထဝါယေဝေဓာတုယေတာနာငရေလုံရင်ဆန်းဆန်းနီရပလေယဥပပိစ္ဆဝေဒနိယကံဒါဒုတိယဘဝမှာအကျိုးပေးတာဇောခုနှစ်ဇောတွေကတတမဇောအဲပထမဇောကကုဘဝလည်းငယ်ပါဠိလိုဆိုရင်ဒိဋ္ဌဓမ္မဝေဒနိယကံဟာလားကံအကြောင်းတွေပြောတဲ့အခါကျတော့ကံကိုပဲဥဒ္ဓုပြောနေကြရတာပေါ့ဟုတ်လားနောက်ပထမဇောလည်းပြီးသွားပြီတတမဇောလည်းပြီးသွားပြီဆိုတော့အလဲဇောကဘယ်နှချက်ရှိတုံးဓမ္မိုက်တော့ကြည်ကြည်လိုက်ဟုတ်တယ်အလဲဇော၅ခုဟာအဲဥဒ္ဓုတွေပါတော့
Di aparabariya wadaniya kan, bodhamai. Tadiya bhavaga sa biro, neivan yadi de on jubire. Aparabariya wadaniya kan. Aparabariya wadaniya kan. Hala. Tadiya bhavaga sa biro, neivan yadi de on jubire. Tajang, alezo kan ha, piliya, manzoa ajubi di. Alezo kan ha, piliya, manzoa ajubi di. And my daughter Gigi line, so. Pali lo jara blurun kamai. Apara? Aparabriya vidniya ka. Hode. Aparabriya vidniya ka. Hola. Ale patamazo kanu. Ochamuni nyu ye. Hoti kam silapia. Di ha jara ma pibu. Neva maya me chinti ya dua jubi dua. เจ้าไม่ยินยอมเห็นเราพิจารณาปะปารุงโซลัตโลตัพเชอเดโฮอาจารย์โฮกรุกันอาตนะกันอาศัยนะกันกระตัดกันสุเรกันเดียรินะเดตัวออกมาปะโฮกรุกันนี่อาจีเดสุลุเชนโฮเดรียะช้าเมมาเงยจามาปะกมายเยกรุกันลิ Guru kan upa maafin kudu niya maa so yin no tuwaro mego sandiyari yare Guru kan andi ne mea ola pinsa nandriya kan chulung ke yin no tuwa tata mezoa ika mocha paro ngayye jame po Achubi ya wa piya kuna kala ve biori da po คุณอาพี่อากาละพี่เดอจูเดียจารอพี่เดอจูเดียจารอที่กรุกันฮัลโหลอาตันกันอาศัยนกันกระดาดกันลูกคุยเรื่องไหมการเดียร์อะไรกรุกันอ๋อ Guru kan bida na paro. Adana kan aicha a. Ta ye nange ye. Ho la. Adana kan na nalong se mo. Ho nange nalong se. No ase na kan. Aicha a. Salong lo yi de. Naji nalong se. Kan. Ase na kan. Kata da kan. Kaye ka. Ta dalin je. Tawun bu nalong se ye cha kan hala kata da kan guru kan so ra do uzuno dwe ba do deke ko ji le de kan acha kan da ba ne ta si pi do pe phet lo ma ya de kan hala san jin pe kan da ba ne pe sha lo ma ya de kan Kwa achubiya kala ne padde piyo po. Hola? Achubiya kala ne achubi swanai ne kuna kala piyadalu ve hola? Achin kala piyadalu ve achubiya pinai swan aapshin jaro karugan. Karugan ni ha kuna biore kudu ya ma zhandiyari ya vi soin ika mocha didi echa me ma tuwa bharo? Sandhya yare dwe pyama biyame. Agudo piensa nandriya gan julung gare soyan dudiya bhova ma bhapyam no. Ngaye jame. Eri debe. Hola? Karu gan li. Karu gan mishi wu solution yen.
သူကအဲအာတနကံဆိုတာအကျိုးပေးတယ်အာတနကံဟလာတေယညောင်ဆုံးလေးလျောင်းနေတဲ့ချင်းတေဂာနိကာလမှာအနိကပြုတဲ့ကံဒါကိုအာတနကံလို့ခေါ်ပါတယ်တေယညောင်ဆုံးလေးလျောင်းရတဲ့ဟလာဒီတေဆုံးဂာနိကာလမှာအနိကပြုတဲ့ကံတေဂာနိကာလမှာအနိကပြုတဲ့ကံဒါကိုအာတနကံအဲရအာတနကံဟုတ်လားကြားရမလားအာတနကံဒါကုနာဂရုကံအာတနကံအာစိဏကံအာစိဏကံအာစိဏကံကတော့နေ့စဉ်မပြတ်အချိန်ရနိုင်သမျှအလေးအကျင့်ပြုထားတဲ့ကံဆရာပြမချောင်းပြဟာဟုတ်လားအင်းကြားလားဟဲ့တက္ကမိုက်တို့ဘက်ကပြန်ခေါ်လိုက်အဲကြာလားအကြတိုင်အဲဟုတ်ပြီအခုမှပြန်ကြားရယ်ခုနကတေယညံဆောင်လဲလျောင်းနေတဲ့အချိန်တေဂန္ဒီကာလမှာအနိကပြုတဲ့ကံဆိုပြီးတော့နောက်ပိုင်းကြားရအောင်အဲဟုတ်ပြီဒီကမကြီးအာဟုအတနကံလို့ခေါ်တယ်အာစိဏကံအာစိဏကံကြတော့နေ့စဉ်မပြတ်အချိန်ရသမျှအလေးအကျင့်ပြုထားတဲ့ကံဒါကိုအာစိဏကံနေ့စဉ်မပြတ်အချိန်ရသမျှအလေးအကျင့်ပြုထားတဲ့ကံကိုကြတော့ဘာတော့အာစိဏကံအဲမေတ္တာတန်တန်ရလားအာစိဏကံနေ့စဉ်မပြတ်အချိန်ပြည့်အလေးအကျင့်ပြုထားတဲ့ကံအာစိဏကံဟုတ်တယ်အမေတို့တန်တန်အာစိဏကံနေရှိတော့မလားကျိုးစားလုပ်နေပါသည်ဖီးယားအောင်းဝဲတော်လာကြီးလားနောက်ပါတော့ကတ္တတာကံဒါတော့ဘာအကျိုးမှအထူးထွေအကျိုးမပေးတဲ့အတွက်ပြုကာမြလို့သာခေါ်ရတာပေါ့ဘာအကျိုးမှအထူးထွေအကျိုးမပေးတဲ့အတွက်ပြုကာမြလို့သာခေါ်ရတဲ့ကံဒါပြုကာမြပြုလိုက်တယ်ဆိုတာဟိုလမ်းသွားရင်းနဲ့ဟောလာအော်ဟောလာအကြောက်တုံးကြီးရှိတယ်ဟောလာအဆူတွေရှိတယ်ဖဲလိုက်တယ်ပေါ့ဒါဟောလာအော်ဒကမကြီးဒေါ်တန်တန်အလားအလေးပင်နေမာနေတယ်မာတဲ့အခါကျတော့ကူးပြီးတော့ပါတော့အဲမာပေးလိုက်တယ်ဟုတ်ဘူးလားအဲဒါမျိုးလေးတွေပေါ့ဟုတ်လားဘာမှအကျိုးထွေထူးအပြင်မပေးဘဲနဲ့ပြုကာမြတ်တာလေးလမ်းသွားရင်းနဲ့တော့အဲမျိုးလေးပေါ့လေဟုတ်လားဒါကြီးစင်ကလေးအပြင်အကျိုးပေးတာပဲဂရုကံအာကောင်းရင်ဂရုကံအာအကျိုးပေးတယ်ဟုတ်လားဂရုကံမရှိဘူးဆိုလို့ရှိရင်တော့ဘာတော့အာတနကံတေကံဒီမှာပြုတဲ့ကံလေဟုတ်ဗလားအဲတေကံဒီမှာပြုလိုက်တဲ့ကံအကျိုးပေးလိုက်တာပဲဟုတ်လားအဲတေကံဒီမှာပြုတဲ့ကံကဘာတော့မရှိဘူးဆိုရင်ကိုယ်အမျက်မပြတ်လေးကျက်အပ်တဲ့အာစိဏကံအကျိုးပေးတယ်အမျက်မပြတ်နေ့စဉ်မပြတ်
ပြုလုပ်တဲ့ကောင်းမှုကုသိုလ်ကံဖြစ်တယ်ပါတော့အဲအာစိဏကံအကျိုးပေးတာခုနဂရုကံအကျိုးပေးတာ ਨੇ ပတ်သက်ပြီးတော့လေဒကမိုက်တို့ကြားဘူးတယ်လေအဇတတမင်းသားဟုတ်ဘူးလားဒါမြတ်စွာဘုရားတာမင်းညာဖလာတုတ်တန်ကြီးနာခဲ့တာပဲဒါကုသိုလ်တရားမြတ်စွာဘုရားသာသနာကိုလည်းချီးမြှောက်ခဲ့တာပဲဒါပေမဲ့ပင်စနန္ဒရိယကံကျူးလွန်ခဲ့တဲ့အတွက်ဒကမိုက်တို့ပါတော့ဗျာအဝစီငရဲ့ကြတာပဲဒကမိုက်ရဲ့နော်ဒါလောဟဂုံပီငရဲမှာအနှစ်6000ခန်းရတယ်ဖယားတာမညာဖလာတုတ်တန်ကြီးမနာဘူးဟုတ်လားသာသနာကိုမချိမြောက်ခဲ့ဘူးဆိုရင်အဝစီငရဲမှာအောက်ချိုးကပ်လာတယ်ဒီမကြီးဒါပေမဲ့ခုနသာသနာကိုချိမြောက်ထောက်ပံ့ဖယားသာသနာကိုလေနောက်ပါတော့ဖယားပေါ်မှာဟောပုရုဇဉ်အနေနဲ့ကြီးညိုတဲ့နေရာမှာဟလားအလုံးအကဲကြီးညိုတဲ့အထုထိတ်ပုဂ္ဂိုလ်ဣဒရဘောရတယ်သူကလေဇတရမင်းသားလေဒီလိုကောင်းမှုကုသိုလ်လေးရှိတဲ့အတွက်ဒါငရဲတော့ကြတယ်အနှစ်6000ကြတယ်အနှစ်6000ကလွတ်ထာနေတဲ့ပြိုင်နဲ့ဟိုဦးဇနောအထာဂရမဆိုတာကတော့ဆရာကြီးကတော့သူကပါတော့ဟိုဝိဇိတာဝီအမိရှိတဲ့ပစ္စေကဗုဒ္ဓဖြစ်မယ်တဲ့အဇတရမင်းသားကလေငရဲကလွတ်ထာနေတဲ့ပြိုင်နဲ့မေးတော်တဏ္ဍဘာဖြစ်မှာတဲ့တော့ပစ္စေကဗုဒ္ဓဖြစ်မှာမေပစ္စေကဗုဒ္ဓဖြစ်မှာအပိုင်းချရှိပြီးသွားပြီနော်မေးတော်တဏ္ဍရောအပိုင်းမေးတော်တဏ္ဍရောအပိုင်းချရှိပြီလားမသိတယ်ဟုတ်တယ်မသိတယ်ဟုတ်တယ်ဒါကြောင့်ဟောလားပင်စနန္ဒရိယကန္နာမဖြစ်စေနဲ့ဟုတ်ဘူးလားအဲဒီပြန်ဦးဇနုအဲကတ္တတကံလဲကိုမိကောင်းဆွေကောင်းဟုတ်လားအပေါင်းတင်ကောင်းဒါမိဝဲပြီဟောအာစိဏကံကောင်းကောင်းနာထားဟုတ်ဘူးလားအာစိဏကံကောင်းကောင်းနာထားဟုတ်လားအဲဒါဆိုရင်ဧကမုတ်ချပါတော့ကိုအကျိုးပေးကြမှာပါဟုတ်ဘူးလားကြိုးပေးမှာပါ။နောက်ပါတော့ဆိုတော့ဦးဇနုဟောလားအဲကာမဝစရအကုဒုအကုဒုကံဟလားကာမဝစရကံရူပဝစရကံအရူပဝစရကံဟလားဒါလေးလည်းရှိသေးတာပဲကဟုတ်ဘူးလားကံတရားတွေရာလေကမ္မတတ္တိဝိပ္ပဇ္တိဆိုတဲ့အတိုင်းပဲပေါ့ဟာလာတတ္တိတတ္တဝါတို့ကိုကမ္မံကံတိဝိပ္ပဇ္တိခွဲခြံဝေဖန်ဤတဲ့ဒကမကြီးတို့ကံတရားပဲခွဲခြံဝေဖန်တာဘလို့တရားဘလို့များခွဲခြံဝေဖန်တယ်လဲဆိုတော့ယတိတံဟိနပဏိတတာယတဲ့အာအယုတ်အလက်အမြတ်အားဖြင့်ကံတိကံမံကံဒီဝိပ္ပဇ္ဇတိခွဲချမ်းဝေဖန်တယ်ကံကနေပြတ္တဝါတွေကိုခွဲချမ်းလိုက်တယ်ပေါ့ဟုတ်လားဥဇနုတ္တိဒီဟုတ်လားအဂရိ၅ပါးနိရိယဂရိဟုတ်ပလားပေတဂတိတလိဆန္နာဂတိဟုတ်ပလားဗျာပေတဂတိဒါဟုတ်လားဩငရဲပိတ္တာဖြစ်တဲ့ပုဂ္ဂိုလ်တွေဟုတ်လားငရဲကြတဲ့ပုဂ္ဂိုလ်တွေဟုတ်ပလားဗျာဟောတလိဆန်အဘဝရောက်သွားတဲ့ပုံကိုယ်တွေဒါကံပဲပါတော့ခွဲချမ်းဝေဖန်တာအဲ့ဒါနေပြီးတော့ဟောကုသကံလေးရှိလို့ပါတော့ဟောမနုဿဂတိအလူဘဝအာဟောပါတော့အကျင်လည်လိုက်ရတယ်ဟောဒီကာမဝဆရကံနေပေါ့အကုသကံနေအာကြည့်တော့လဲပါတော့ဟောသီလတရားတွေပြည့်စုံတော့လဲဒေဝဂတိနတ်ပြီးဗြဟ္မပြီးဒီကိုလေးတွားကြရတာဒါကြောင့်ဟိုဂရိ၅ပါးဟာလားအဲလဲနေကြတာဟာကံကြောက်မှာပဲတဲ့ဒီမိုက်တွေဒါကြောင့်ဆရာသမားတွေကဂရိ၅ဖြာလဲရတာမှန်စွာကံကြောက်ဖြစ်ပေသည်တဲ့ဟာလားဂရိ၅ဖြာလဲရတာမှန်စွာကံကြောက်ဖြစ်ပေသည်တမိုက်တော်ကြီးတွင်လဲလားကတိငါပြလေရတာမှန်စွာကံဖြစ်ပ
ဖြစ်ပေသည်အဲဟုတ်ပြီဒီကမကြီးဒါဂတိ၅ပါးရောဒီကမကြီးရေးလိုက်ပါဦးပထမဆုံးကပါတော့နိရိယဂတိဂတိ၅ပါးကာငရေကတောင်ပွေလုံးတင်တိဂတိ၅ပါးဆိုတာပါတော့နိရိယဂတိငရေမှာဟာလာလာရောက်ခြင်းနောက်ပါတော့ပေတဂတိပေတဂတိပြိတ္တာဘဝကိုလာရောက်ခြင်းနောက်ပါတော့တလိ္ဆာနာဂတိအဲတလိ္ဆာန်ဘဝကိုလာရောက်ခြင်းနောက်မနုဿဂတိမနုဿဂတိဆိုတော့အဲလူဘဝကိုရောက်ရှိခြင်းနောက်ဒေဝဂတိအနတ်ပြည်ဗြဟ္မာပြည်သို့လာရောက်ခြင်းဒီမိုက်တော်ဆိုရလားဂတိ၅ပါးလေးရေးတက်လိုက်စမ်းဒီမိုက်တင်ပါဗျာဂတိ၅ပါးနိဒယဂတိငရဲလာရောက်ခြင်းဟုတ်တယ်ပေတဂတိဟုတ်တယ်ပေတာဘဝရောက်ခြင်းဟုတ်တယ်တရိษံဟုတ်တယ်တာဂတိတရိษံဘဝသို့ရောက်ခြင်းမနုတာဂတိလူဘဝသို့ရောက်ခြင်းဒေဝဂတိနတ်ဗြမာဘုံဘဝသို့ရောက်ခြင်းအဲဟုတ်တယ်ကမကြီးအဲဟုတ်တယ်ကမကြီးဒါတရားတွေဟာဒီဂတိ၅ပါးတရားတွေဟာဒီဂတိ၅ပါးရောက်နေကြတယ်သွားနေကြရောက်နေကြတယ်သွားနေကြဟာလာလဲနေကြရတာဟာဒီကံကြောင့်ပဲဆိုတာနားလည်ရမယ်ဟာနားလည်ရနားလည်ဟာလာဒါကမိုက်တို့လည်းကြားဘူးတဲ့ဒါကမိုက်တို့လည်းကြားဘူးတဲ့ဘာတော့ဗြဟ္မာပြီမာတဝင်းဝင်းဗြဟ္မာပြီမာတော့နောက်ပါတယ်တော့ဗြဟ္မာပြီမာတဝင်းဝင်းဝဇ္ဇကျင်းမှာတရှုံရှုံအဲဒါဟာကံကြောင့်ပေါ့ဒကမိုက်တို့ရဲ့နော်ဒါလဲနေကြရတာအဲဒါဆိုဒီနေ့တော့ဒီလောက်ပဲထားအောင်ပေါ့35မိနစ်9မိနစ်ရောက်ပြီဆိုတော့ဟုတ်လားအဲနောက်ကြမှာဥစ္စာတွေပါတော့အဲပုဒ်ဟူးနေ့ကြမှာဆက်ကြတာပေါ့နော်ဒါကြောင့်ဒီတရားတွေတရားတွေဟာမြတ်စွာဘုရားဟောဖော်ညွှန်ကြားလို့သိရတာမြတ်စွာဘုရားတပ္ပဉ္စဉာဏ်တော်ကြီးနဲ့ဟောလို့သိရတာဒါကြောင့်တပ္ပဉ္စဉာဏ်တော်ကြီးကိုဟောတို့အမျက်မပြအရှိကိုပူဇော်ပြီးတော့ဟောနေကြလို့ဒီနေ့ပြရတဲ့ကောင်းမှုကုသိုလ်ကံစေရနာတွေကြောင့်ဖျားပြီးတော့ဆင်းရဲခတ်သိမ်းကင်းကျင်တဲ့နိဗ္ဗာန်ရပါလို့ဤနိဗ္ဗာန်ရောက်ကြောင်းအကြောင်းထောက်ပံဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တတိပဋ္ဌာန်မေခင်ရှစ်တန်ကျင့်မှန်တရားတို့ကိုကျင့်ကြံကြိုးကိုပွားများအထုတ်နိုင်ရပါလို့ကုန်ဤပွားများအထုတ်သည့်အတိုင်းပဲအပေမိစာဝင်မိစာအပေမိတောင်မိလျံတန်တရာမိတောင်မိလျံကအပြည့်တိုင်းချုပ်ငြိမ်းလို့နိဗ္ဗာန်ဤတန်တိလက္ခဏဣဇုတိရတအနိမိတပိစုပဋ္ဌံလို့ဆိုရက်ကိလေသာဝကမ္မဝဝိပါကဝဝတရား၃ပါးငြိမ်းရရဖြစ်တဲ့နိဗ္ဗာန်ဆိုတဲ့ပဏ္ဏံကိုလန့်ကိုင်းနိုင်ကြမည်သူတော်ကောင်းများဖြစ်ကြပါစေ။ဆရာပြပေးဆရာပြပေးဆရာပြပေး